ကျေးဇူးတင်ပါတယ်ကျွန်တော်တယောက်နဲ့မိတ်ဆက်ပေးဦးမယ်ပြပြမေမေတို့ကလည်းကြိုက်တယ်ကိုကိုမေမေတို့ကလည်းကြိုက်တယ်ကလေးတွေကလည်းကြိုက်တယ်ကျွန်တော်လည်းအရှမ်းကြိုက်တယ်အဲ့တော့ကြောင့်မလို့ကျွန်တော်သူနဲ့ကဖို့ခေါ်လိုက်တော့မယ်နော်သတင်းလက်စတန်